မင်္ဂလာပါရှင်ဒီနေ့ဒီဇင်ဘာ21ရက်နေ့ထုတ်သတင်းစာချန်နယ်ရဲ့ကပရိသတ်စိတ်ဝင်စားရေးသတင်းထုံးထုံးဖတ်ကြားပေးမယ့်အစီအစဉ်စတင်ပါပြီ။ဒီအစီအစဉ်ကိုကျွန်မခင်းနီးပြဆိုနေအတူကျွန်မဟေမာဝင်းတို့ကဖတ်ကြားတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။အဲဒါပထမဦးဆုံးဒီမျက်နှာဖုံးသတင်းလေးတွေပေါ့နော်။မျက်နှာဖုံးသတင်းလေးကိုအစာရင်ဖတ်ကြားပါမယ်။ပထမဦးဆုံးရွေးချယ်တာတော့ဒီ The Voice TV ရဲ့မျက်နှာဖုံးပါပေါ့နော်။ငင်းချင်းရဲရံမုံဝင်တိုင်းရင်းသားလက်နက်ကိုင်များပါဝင်ဆုံးဖြတ်ခွင့်ရဆိုတဲ့ကောင်းစဉ်လေးဖြစ်ပါတယ်။ဒီဟာကတော့ဒီငင်းချင်းရဲဖော်ဆောင်မှုအတွက်နိုင်ငံတကာပေးအပ်တဲ့ရံမုံဝင်နဲ့ပတ်သက်ပြီးတော့ပေါ့နော်စီမံခန့်ခွဲမှုအတွက်တိုင်းရင်းသားလက်နက်ကိုင်တွေပါဝင်ဖို့ကော်မတီတရက်ကိုဖွဲ့စည်းလိုက်တယ်ပေါ့နော်။အဲ့ဟာကတော့ဒီနေပြည်တော်မှာဒီဇင်ဘာလ20ရက်နေ့မနေ့ကတော့စတင်ဖွဲ့စည်းလိုက်တာဆိုပြီးတော့ရေးသားထားတာပေါ့နော်။ဟုတ်ကဲ့ပါ။ဆိုရင်ဒီနောက်တစ်ပုဒ်ပေါ့နောက်တစ်ပုဒ်ကတော့ဒီနေ့ထုတ်ဒီ Daily 11သတင်းစာရဲ့မျက်နှာဖုံးပါပါ။ကီနိုစခန်းကိုတက်မရော်ကတင်ပိုက်ပြီးနောက်တက်မရော်နှင့်ကန်ရီတို့ပြစ်ခတ်မှုများဆက်လက်ဖြစ်ပွားနေပြီးမိသည့်ဆွေးနွေးမှုများပြုလုပ်နိုင်ခြင်းမရှိသေးကြောင်းကချင်ငင်းကျန်းရေးအကျိုးဆောင်အဖွဲ့ပြောကြားဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်။အဲတော့ခုချိန်ထိပြစ်ခတ်မှုတွေနဲ့ပတ်သက်ပြီးတော့ရတနာလည်းမရှိသေးဘူး။ဗာဆွေးနွေးမှုလည်းမရှိသေးဘူးဆိုပြီးတော့ဒီကချင်ငင်းကျန်းရေးအကျိုးဆောင်အဖွဲ့ကပြောလိုက်တယ်ဆိုတဲ့ဟာကိုရေးသားထားတာပါ။ဟုတ်ကဲ့ပါ။ဒီနောက်တစ်ပုဒ်ကတော့ဒီနေ့ထုတ်ဒီစံတော်ချိန်နေ့စဉ်ရဲ့မျက်နှာဖုံးမှာဖော်ပြထားတယ်ပုပ်ပါတောင်ကို UNESCO အမိကဘာစခန်းတာအဖြစ်ဖော်ဆောင်သွားဖို့ဘူမိဗေဒအပိုင်းစတင်လှုပ်ဆောင်နေကြတဲ့ကောင်းစဉ်လေးဖြစ်ပါတယ်။ဒါကတော့ဒီပုပ်ပါတောင်ကိုပေါ့နော် UNESCO ကအမိကဘာစခန်းတာအဖြစ်ဖော်ဆောင်သွားမှာဖြစ်ပြီးတော့လက်ရှိအချိန်မှာတော့ဘူမိဗေဒအပိုင်းလီလာစန်းစစ်တာတွေအေအီရသတ်မှတ်တာတွေစတင်ပြုလုပ်နေပြီဆိုပြီးတော့ဒီပုပ်ပါတောင်ချစ်သူများအသင်းကအတွင်းမှာပြောထားတာလေးကိုသူကကောင်းစဉ်တင်ထားဖြစ်ပါတယ်ရှင့်။ဟုတ်ကဲ့ပါရှင်မ။ညီမရွေးချယ်ထားတယ်ပေါ့နော်ဒီအေဒါအာဘောကတော့ရှင် Dvb မှာပါဝင်တဲ့အေဒါအာဘောလေးပါပဲရှင့်။အာဆီယံရခိုင်ပြည်ထနာနဲ့ငင်းချမ်းရေးပြည်လဲစီလမ်းစာဆိုပြီးတော့သူကတော့ရေးထားတဲ့အိဒါအဘော်လေးပါရှင်။ဒေါက်ဆန်းစုကြည်ဤဖိတ်ကြားချက်အရာရန်ကုန်မြို့တွင်ကျင်းပခဲ့သောအာဆီယံနိုင်ငံသားရေးဝန်ကြီးများအစည်းအဝေးတွင်ရခိုင်ပြည်နယ်ပြည်ခများအပေါ်ကုညီရနီးလန်းရှာမီဟုအာဆီယံနိုင်ငံသားရေးဝန်ကြီးများကပြောဆိုခြင်းမှာများစွာအပြုသဘောဆောင်ပေတယ်တဲ့။အချင်းပြချစားမှုများနိုင်ငံတော်ဗန္နာငွေအလွဲသုံးစားမှုများနဲ့နိုင်ငံရေးအကျပ်အတည်းများရှိသောကြောင့်လူထုထောက်ခံမှုကျဆင်းနေသောမလေးရှားဝန်ကြီးချုပ်ဤရခိုင်ပြည်နယ်ကိစ္စအပေါ်လူကြီးလူကောင်းမဆန်သောဘာသာရေးလှုပ်ဆော်ဟောပြောမှုကိုမြန်မာနိုင်ငံကတန်တမာနီးအရာပထမအဆင့်တုတ်ပြန်ခဲ့ပြီးနောက်အခုအစည်းအဝေးမှာဒုတိယအဆင့်ဖြည့်ရှင်းခဲ့ခြင်းဖြစ်ပါတယ်တဲ့။နောက်ပြီးတော့ဆက်ရေးထားတယ်ပေါ့နော်မလေးရှားဝန်ကြီးချုပ်ဤမြန်မာနိုင်ငံပေါ်အာဆီယံပြည်ညွှန်ကိုချိုးဖောက်ရာရောက်ပြီးဗဒါရေးရောရှိဆွဆွဲချက်များကိုအာဆီယံအဖွဲ့ကမိသူရောတတိပေးမှုမျိုးမှထွက်ပေါ်မလာတော့လဲမြန်မာနိုင်ငံဘက်မှယခုကဲ့သို့တဆင့်မြင့်တဆင့်ပြည်တနာကိုချင့်ကပ်ဖြည့်ရှင်းခြင်းမှာနှီးလန့်တကြရှိလာပါတယ်တဲ့မလေးရှားနိုင်ငံသားရေးဝန်ကြီးမှလွဲ၍ကျန်အာဆီယံနိုင်ငံသားရေးဝန်ကြီးများတုံ့ပြန်မှုမှလည်းရခိုင်ပြည်နယ်ပြည်တနာကမိတို့ကူညီဆောင်ရွက်ဖြည့်ရှင်းမှုနီလန်းဟူသောရှုထောင့်မျိုးမှာချင်းကကြသည့်အတွက်များစွာအပြုတဘောဆောင်ပါတယ်တဲ့ရခိုင်ပြည်တနာသည်ဒေါအောင်ဆန်းစုကြည်ကအာဆီယံနိုင်ငံသားရေးဝန်ကြီးများအားရှင်းပြတကယ်လို့ပင်များစွာရှုပ်ထွေးနေတဲ့တော့အခြေအနေများဖြစ်သည့်အတွက်အစိုးရကအထူးတတိကြီးစွာထား၍ဖြည့်ရှင်းနေရခြင်းဖြစ်ရာမလေးရှားနိုင်ငံနှင့်ကက်လေးရှိသောထိုင်းနိုင်ငံတောင်ပိုင်းနှင့်ရင်းအခြေအနေထက်ပိုမိုဆိုးရွားသည့်အနေအထားမျိုးရင်ဆိုင်နေရသည့်ထိုင်းနိုင်ငံသားရေးဝန်ကြီးကအခြားနိုင်ငံများထက်မြန်မာနိုင်ငံအပေါ်ပို၍နားလည်သဘောပေါက်တယ်လို့ဒီမှာတွေးရတယ်ပေါ့နော်ဒီဆွေးနွေးချက်မှာထိုင်းနိုင်ငံကလည်းပြောသွားပါရှင့်နောက်ပြတော့ဒီမှာဆက်ရေးထားရပါတော့ယနေ့ခေတ်ကဘာကြီးဤပြောင်းလဲတော့တူရှုကျင့်များအရာပထဝီနိုင်ငံအရာတော်၎င်းစီးပွားရေးအရာတော်၎င်းစစ်ရေးဗျူဟာအမြင့်အရာတော်၎င်းမြန်မာနိုင်ငံဒီမဟာဗျူဟာကြတော့နေရခြင်းရှိခြင်းဒီမြန်မာအပြောင်းအလဲပေါ်ဝန်နေဝန်တာဖြစ်သွားစေနိုင်ပါတယ်တဲ့တာမန်အဖင်းကြည့်လေရင်မြန်မာနိုင်ငံဒီလက်ရှိရခိုင်ဒေသပြည်ထနာနဲ့ရင်းနေမရှိမနှောင်းဖြစ်ပွားခဲ့တော့ရှမ်းပြည်နယ်မြောက်ပိုင်းတိုက်ပွဲများဒီမမျော်လင့်ပဲရှေ့ဆက်နောက်ဆက်ဖြစ်ပွားခဲ့ခြင်းဟုဆိုနိုင်တော်လဲအခြားတစ်ဖက်တွင်လည်းတစ်ခုနဲ့တစ်ခုချိတ်ဆက်ပတ်သက်မှုရှိကောင်းရှိနိုင်ကြောင်းစင်ကြေသုံးတက်ရာရှိပါတယ်တဲ့ရင်းပြဒနာများကိုစနစ်တကျပြင်ဆင်ထားတော့အချိန်မဆိုင်ပွင့်လင်းမြင်လာတော့သတင်းထုတ်ပြန်မှုများပြိပခဖြစ်ပွားရာဒေသခံများအပေါ်မျှတစွာကူညီထောက်ပံ့မှုဖြစ်စီကြီးကြပ်မှုများနိုင်ငံတကာအတိုင်းဝိုင်းနှင့်ဒေသတွင်းနိုင်ငံများဒေသတွင်းအဖွဲ့အစည်းများကျေနပ်စွာလက်ခံလာစေမိတန်တမာပညာရပ်တို့ဖြင့်ပန်းနက်လိမ်မာစွာချင်းကပ်တုတ်ပြန်ဖြည့်ချင်းချင်းဖြင့်ပြည်လဲငိမ့်ချမ်းမှုနားလည်မှုလက်ခံနိုင်မှုရရှိနိုင်စေကြောင်းအထူးပြလိုပါတယ်ဆိုပြီးဒါ Dvb ကနေရေးထားတာပါရှင့်အိဒါအဘော်လေးပါပဲရှင့်အဲ့တော့ဒီနေ့တပုံနေနေပေါ့နော်ထပ်ပြီးရေးချင်တာဒီနေ့ထုတ်ဒီစံတော်ချိန်နေ့စဉ်မျက်နှာဖုံးကတရင်လေးပဲထပ်ပြီးရေးချင်တာပါတယ်။ငင်းချင်းရံမုံငွေအုံပြူရာနိုင်တဲ့ဦးစားပေးကဏ္ဍကြီး၄ရက်တတ်မှတ်ဆုံးဖြတ်အဖွဲ့စည်းများအကြအချိန်နှင့်ကွာခြားချက်ကြောင့်မကြီးမြားမှုများစွာရှိနေဟုဆိုဆွဲကောင်းနေဖြစ်ပါတယ်။နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်အမျိုးသားပြန်လည်တင်ပြန်ရင်းနဲ့ငင်းချင်းဘဟုဌာနဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ရတဲ့နေပြည်တော်တင်ကားဟိုတယ်မှာဒီဇင်ဘာလ20ရက်နေ့ကပြုလုပ်တဲ့ငင်းချင်းလုပ်ငန်းစဉ်ရံမုံငွေဆိုင်ရာပေါင်းစပ်ညှိနှိုင်းရေးအဖွဲ့JCB ဖွဲ့စည်းရေးဆိုင်ရာအစည်းအဝေးကိုတက်ရောက်ခဲ့ပြီးနိုင်ငံတကာမှ
ကုညီထောက်ပံ့ပေးလျက်ရှိတဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ရမုံငွေတွေခွဲဝေရထားမှုနဲ့ပတ်သက်ပြီးဦးစားပေးကဏ္ဍကြီးလေးရဲ့တတ်မှတ်ဆောင်ရွက်သွားဖို့သဘောတူဆုံးဖြတ်ခဲ့ရဖြစ်ပါတယ်ဆိုပြီးတော့ရေးထားပါတယ်ထပ်ပြီးရေးထားတာကတော့ဒီနိုင်ငံတကာအလှူရှင်တွေကကုညီထောက်ပံ့လျက်ရှိတဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဆိုင်ရာရမုံငွေတွေနဲ့ပတ်သက်ပြီးကန့်သတ်ထိန်းချ
မံကိန်းမဖြစ်စေဘဲလက်တွေ့အခြေအနေကိုတုံ့တက်ပြီးအလှူရှင်တွေဘက်ကလိုအပ်တဲ့လူငွေကိုဖြည့်ဆည်းထောက်ပံ့ပေးနိုင်မှုနိုင်ငံဆိုင်တာမှဖြစ်ကငင်းငယ်ရေးလုပ်ငန်းစဉ်ကိုအထောက်အကူပြုသောစီမံကိန်းများကိုလည်းအလေးထားဆောင်ရွက်နိုင်မှုဤအဖွဲ့ကတာဝန်ယူညှိနှိုင်းပေးဖို့ဖြစ်ကြောင်းနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကပြောကြားခဲ့ရဖြစ်ပါတယ်တဲ့ဒီထပ်ပြောရေးထားတာကတော့ဒီဥစားပေးကဏ္ဍတွေကိုတတ်မှတ်နိုင်မှုအတွက်လိုအပ်တဲ့ကူညီထောက်ပံ့မှုရရှိရေးရှာဖွေရေးတွေမှာနိုင်ငံတကာကကူညီထောက်ပံ့မှုတာမကပြည်ရင်းကအလှူရှင်တွေပါဝင်လာရေးကိုလည်းထည့်သွင်းစဉ်းစားဆောင်ရွက်ပြီးနိုင်ငံတကာထောက်ပံ့ကူညီမှုတွေကိုပွင့်လင်းမြင်သာမှုရှိရှိအလေအလွတ်အနည်းဆုံးဖြစ်စေဖို့နဲ့မလိုအပ်တဲ့အပိုကုန်ကျမှုတွေအပိုသုံးဆွဲမှုတွေမဖြစ်စေဖို့တာဝန်ယူမှုအပြည့်အဝနဲ့ဆောင်ရွက်ဖို့အစတဲ့အချက်တွေကိုနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကပြောကြားထည့်သွင်းပြောကြားခဲ့ပါတယ်တဲ့ရန်ကုန်ငွေခွဲဝေ30ဘူးအတွက်ပြစ်ခတ်တိုက်ခိုက်မှုရစဲရေးကဏ္ဍစစ်ဆင်ညှိနှိုင်းရေးဆွေးနွေးကဏ္ဍငင်းချမ်းရေးအထောက်အကူပြုဖွံ့ဖြိုးရေးကဏ္ဍနဲ့အမျိုးသားပြည်လည်သိမ်းပြန်ရေးနဲ့ငင်းချမ်းရေးဘူဟုဌာန၏လုပ်ငန်းစဉ်ကဏ္ဍစရက်ဦးစားပေးကဏ္ဍဒီ၄ရက်ကိုတတ်မှတ်ဆောင်ရွက်ဖို့အစည်းအဝေးကသဘောတူဆုံးဖြတ်ခဲ့ပါတယ်တဲ့ဒီထပ်ပြီးရေးထားတာကတော့အစိုးရဘက်ကနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဦးဆောင်တဲ့68ဦးတိုင်းရင်းသားလက်နက်ကိုင်အဖွဲ့ကြီးတွေဘက်က68ဦးစုစုပေါင်း96ဦးကပူးပေါင်းပြီးဆောင်ရွက်သွားမှာဖြစ်ပါတယ်တဲ့အဖွဲ့ကိုတရားဝင်ကျင်းညာနိုင်ခဲ့ပါတယ်ဒီကဏ္ဍ၄ခုကိုခုကစပြီးဦးစားပေးဆောင်ရွက်သွားမှာဆိုပြီးတော့ဆုံးဖြတ်နိုင်ခဲ့ပါတယ်ဆိုပြီးဒီအစည်းအဝေးတက်ရောက်တဲ့ပိုင်းအမျိုးသားလူမျိုးရေးအဖွဲ့ချုပ်ကဘူမူကြီးခွန်အုပ်ကကပြောဆိုသွားပါတယ်တဲ့ဒီနောက်ဆုံးမှရေးထားတာကတော့အခုဒီ JVC မှာပါဝင်မဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းတွေကတိုင်းနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူညီချက် NCA လက်မှတ်ရေးထိုးထားသောအဖွဲ့များသာမက NCA လက်မှတ်ရေးထိုးခြင်းမပြုရသေးတဲ့အဖွဲ့တွေလည်းပါဝင်ပါတယ်ဆိုပြီးတော့ရေးသားထားပါတယ်ဟုတ်ကဲ့ပါရှင်မဒါကတော့ငင်းချမ်းရင်နဲ့ပတ်သက်ပြီးတော့ရန်ကုန်ငွေခွဲဝေ30မှုအခြေအနေပေါ့နော်အဲလက်ရှိညီမရွေးချက်ထားတဲ့တင်းကတော့ပေါ့နော်ဒီမိုကရေစီ Today ရပါရှင်ဒီမိုကရေစီ Today မှာပါဝင်တဲ့နိုင်ငံသားရင်းနှီးမြှုပ်နှံမှုပမာဏရခင်နှစ်ကာလတူထဲကန့်ဒေါ်လာ3ဘီလီယံနီးပါးယော့နေပေါ့နော်ယော့နေဆိုတဲ့တင်းလေးပါပဲရှင်အစိုးရတင်းလက်ထဲယခုနှစ်ဒီဇင်ဘာလအထိနိုင်ငံသားရင်းနှီးမြှုပ်နှံမှုပမာဏရခင်နှစ်ကာလတူထဲအမေရိကန်ဒေါ်လာ3ဘီလီယံနီးပါးယော့နေနေကြောင်းမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်မှသိရပါတယ်တဲ့လက်ရှိ 2016-2019 ဘဏ္ဍာနှစ်ဒီဇင်ဘာလအထိနိုင်ငံသားရင်းနှီးမြှုပ်နှံမှုပမာဏမှာအမေရိကန်ဒေါ်လာ 3.46 ဘီလီယံဖြစ်ပြီးရခင်နှစ်အလားတူကာလအတွင်းဝင်ရောက်ခဲ့သည့်နိုင်ငံသားရင်းနှီးမြှုပ်နှံမှုပမာဏမှာအမေရိကန်ဒေါ်လာ 4.96 ဘီလီယံဖြစ်ကြောင်းမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်အတွင်းမှဦးအောင်နိုင်ဦးကဆိုပါတယ်တဲ့မနစ်ကအနေထားနဲ့နိုင်ရှင်မယ်ဆိုရင်တော့မနစ်ကကာလတူအနေထားမှာအမေရိကန်ဒေါ်လာ 4.96 ဘီလီယံခွင့်ပြုနိုင်ခဲ့တဲ့အတွက်ကြောင့်မို့လို့မနစ်ကနဲ့နိုင်ရှင်ရင်တော့ဒီနှစ်အမေရိကန်ဒေါ်လာ 3.3 ဘီလီယံလောက်လျော့နေနေတဲ့အနေထားမှာရှိပါတယ်ဆိုပြီးဦးအောင်နိုင်ဦးကဒီဇင်ဘာလ19ရက်နေ့ကရန်ကုန်မြို့တက်ဆာလန်ရှိရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနတွင်ပြုလုပ်တဲ့ဒင်းစာရှင်းလင်းပွဲမှာပြောကြားသွားတာပါတဲ့နောက်ပြောသူကဒီမှာဆက်ရေးထားတယ်ပေါ့နော်ရခင်ကဲတို့နိုင်ငံသားရင်းနှီးမြှုပ်နှံမှုပမာဏယွနေရခြင်းနဲ့ပတ်သက်ပြီးဦးအောင်နိုင်ဦးကအစိုးရတက်ကစပြီးတော့တာဝန်ယူလာတဲ့အချိန်မှာတချို့သောရင်းနှီးမြှုပ်နှံသူတွေကအစိုးရတက်ရဲ့မူဝါဒတွေကိုစောင့်ကြည့်တဲ့စောင့်ကြည့်လို့တဲ့သဘောရှိပါတယ်။အစိုးရတက်ရဲ့မူဝါဒတွေဘယ်လိုဖြစ်လာမလဲ။အစိုးရတက်ဘယ်မူဝါဒတွေကိုဦးစားပေးမလဲ။အစိုးရတက်ရဲ့ရင်းနှီးမြှုပ်နှံမှုဆိုင်ရာမူဝါဒတွေဘယ်လိုဖြစ်မလဲဆိုတာစောင့်ကြည့်တဲ့စောင့်ကြည့်လို့တဲ့ရင်းနှီးမြှုပ်နှံသူတွေရှိပါတယ်ဆိုပြီးသူကပြောတယ်ပေါ့နော်တို့တော့လက်ရှိမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်တွင်ရရှိနေသည့်အဆိုပြုလာ52ဆောင်ဤရင်းနှီးမြှုပ်နှံမှုပမာဏမှာအမေရိကန်ဒေါ်လာ3ဘီလီယံနီးပါးရှိသဖြင့်ရင်းလုပ်ငန်းမှာလာမယ့်2019မတ်လမတိုင်မီစီးစစ်ခွင့်ပြုနိုင်ပါကလက်ရှိဘဏ္ဍာနှင့်အတွဲရည်မှန်းထားသည့်နိုင်ငံသားရင်းနှီးမြှုပ်နှံမှုပမာဏအမေရိကန်ဒေါ်လာ6ဘီလီယံအားရရှိမည်ဖြစ်ကြောင်းသိရပါတယ်တဲ့ဒါကတော့နိုင်ငံသားရင်းနှီးမြှုပ်နှံမှုကပေါ့နော်အရင်နှစ်ကထက်လည်းဒါအရင်နှစ်အလားတူပေါ့နော်3.3ဒေါ်လာဘီလီယံယော့ဟိုပါပေါ့နော်ယော့နေတယ်ဆိုပြီးတော့ရေးထားပါရှင့်အရင်နည်းနဲ့ဒီနည်းနဲ့မထူးဆိုတဲ့ဘောပါပဲရှင့်ဟုတ်ကဲ့ပါအဲ့ဆိုဒီနောက်တော့ပေါ့နော်နောက်တော့ဒီနေ့ထုတ်ဒီ Daily 11သတင်းစာရဲ့ Seminar 16ကတင်လေးရေးချင်ထားပါတယ်အဲ့တော့ခုနခေါင်းစဉ်မှာလည်းဖျက်ပြသွားတယ်ဒီ Gino စခန်းနဲ့ပတ်သက်တဲ့သတင်းလေးပေါ့နော်ပေးထားတဲ့ခေါင်းစဉ်ကတော့ Gino စခန်းကိုတက်မရော်ကတင်ပိုင်ပြီးနောက်တက်မရော်နဲ့ KIA တို့ပြစ်ခတ်မှုများဆက်လက်ဖြစ်ပွားနေပြီးမိသည့်ဆွေးနွေးမှုမှပြုလုပ်နိုင်ခြင်းမရှိသေးကြောင်းကချင်ငင်းချင်းအကျိုးဆောင်အဖွဲ့ပြောကြားဆိုတဲ့ခေါင်းစဉ်လည်းဖြစ်ပါတယ်ကီနိုစခန်းကိုတက်မရော်ကတင်ပိုက်ပြီးနောက်တက်မရော်နဲ့ KIA တို့ဟာပြစ်ခတ်မှုတွေဆက်လက်ဖြစ်ပွားနေပြီးမိသည့်ဆွေးနွေးမှုတွေလည်းပြုလုပ်နိုင်ခြင်းမရှိသေးကြောင်းကချင်ငင်းချင်းရဲ့အကျိုးဆောင်အဖွဲ့ကပြောကြားလိုက်ပါတယ်တဲ့မြင်းကြီးနားမြို့အခြေစိုက်ငင်းချင်းရဲ့အကျိုးဆောင်အဖွဲ့ကဦးစန်းအောင်ကပြောထားတာကတော့ဗောနော
အခုဆိုရင်ねကင်းတို့စခန်းကိုတိမ်ပိုက်လိုက်ပြီးထိုးစစ်တွေကစတိုက်ဖြစ်နေပါတယ်လောလောဆယ်ကျွန်တော်တို့အဖွဲ့လည်းဘာမှလုပ်လို့မရတဲ့အနေထားပါတယ်ရင်းချမ်းရေးကိုတစ်ဖက်ထဲကနေလို့ပြောလို့မရပါဘူးနှစ်ဖက်လုံးကသဘောတူမှအကျိုးတူဆောင်ရွက်လို့ရတာပါတစ်ဖက်ဖက်ကစနမ်းရှိရင်တော့ဘာမှလုပ်လို့မရပါဘူးကိအိုင်ကိုဘိုဟိုနဲ့လည်းဘာမှဆွေးနွေးနိုင်တာမရှိဘူးအခြေအနေကိုစောင့်ကြည့်နေရ
ကျွန်တော်တို့ရဲ့အစစ်အဖြစ်ရှင်းခဲ့ခြင်းဖြစ်ပါရှင်ဒီမိုကရေစီတူဒေးရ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 ပါရှင်နိုင်ငံတော်သမ္မတနိုင်ငံတော်အတိုင်းအမြင်ကပုဂ္ဂိုလ်တွေလွန်ခဲ့တဲ့၃လကလေးကစတင်ထားပြီးသားပါတဲ့အခုပြန်လဲတင်ပြရလဲမရှိသေးဘူးဆွေးနွေးရလဲမရှိသေးဘူးဒီတိုင်းတော့ရင်တော့ငင်းချမ်းရေးကိုတွားတာမဟုတ်ဘူးလို့မြင်နေပ
Mijina Mulega, the Kinna Pilan, Burajigani, Monoguin Doya Lama, Monoguin Niki, Unibina, Jambi Yonshe, Pedan Doya, Mugan, Cho Taylam, who relay Shini Vares of Yita Tabare. Tabu Yitaga, the Mijina Mukamono, Kachin, Diana, Ugali, Piotaragaro. Yijina Muregu, Red Tamroji, and a Dingari Pedan Dola, and Trilayava, Dida Ganiga. ကြောင်နေတဲ့အပြင်တဲ့၆တဲ့သဘောတွေလည်းပါနေတဲ့အတွက်စိတ်သက်စစ်စင်ရင်းလည်းဖြစ်လာနိုင်ပါတယ်။နေဘက်မှာသွားတာနေကင်းဘက်ဒီသွားတာကြတော့လူလူသိစေခြင်းလို့ဖြစ်ပါလိမ့်မယ်။မြောင်ပိုင်းတိုင်းစစ်ဌာနချုပ်ဘက်ကနေမြောက်ဘက်ကိုဦးတည်ပြီးသွားနေရဖြစ်ပါတယ်ဆိုပြီးရေးထားပါတယ်။အင်တာဗျူရေးထားတာကတော့ဒီတမရော်နဲ့ကြိုင်အဖွဲ့ကနှစ်ထောင်ဆန်းကခုနှစ်နောက်ပိုင်းပထမဆုံး ပထမဆုံးနိုင်ငံနန်းဆိုင်ရန်ဒေသမှာပြည့်ခတ်မှုဖြစ်ပွားခဲ့ပြီးနှစ်ဖက်ကြဆုံးမှုများရှိခဲ့ကြောင်းသိခဲ့ရပါတယ်တဲ့အရှိမာရောဘောနော်နောက်ဆုံးရေးထားတာကတော့ကချင်တိုင်းနာအဖွဲ့ ဒီနှစ်ထောင်ဆက်တင်မှာပြန်ဖြစ်တယ်ပေါ့အခုဆိုရင်တို့အားလုံးပေါင်း9000လောက်ဖြစ်နေပြီပေါ့နော်ဒီအိမ်မှာရှိတဲ့ဒီစိတ်ပွဲချောင်းဒုက္ခတွေတွေကလည်းတနေ့တစ်ထင်းများလာတယ်ပေါ့ဒီမြို့ခဏကြီးကလည်းစိတ်အញ្ញံကိုချောက်ချားမှုတွေဖြစ်နေတယ်ဒါပေမဲ့အခုချိန်ဒီနှစ်ဖက်လုံးကအဆိုးမှုတွေမရှိသေးဘူးဆိုတော့ရေးသားထားတာပေါ့နော်ဟုတ်ကဲ့ပါရှင်အမ ဒီမှာလေးမှာကဘယ်ပြောမတန်ပေမဲ့စွမ်းပေမဲ့မတန်စွမ်းပုံလေးပေါ့နော်အဲတယောက်ကဒီကောက်မလေးလေးပေါ့သူကတော့ပန်းလေးရောင်းနေပန်းရောင်းဖို့အတွက်သူကချီပြက်ချီမပါဘူးချီတဲ့ဖက်တော့မပါဘူးပေါ့နော်ဂျိုင်းနောက်လေးနဲ့သူကပန်းရောင်းနေမှာအဲ့မှာတောင်းနေတဲ့လူကပြောရယ်ပေါ့နော်တနာကြပါခင်ဗျားတဲ့အလုလုဆရာမရှိလို့တောင်းရန်စတော့ပြီးနေရတဲ့ဘဝပါတဲ့အဲ့နဲ့ခါကျော်ဒီပန်းရောင်းနေတဲ့ကောက်မလေ
ားစေရှင်။ DVB ကိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးတင်ရှင်းပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။